ပရိသတ်ကြီးအားလုံးပဲမင်္ဂလာပါဒီဒီရဲ့တခြင်းအစ်စ်ဒီမုတ်ထိုင်ရွေးထားတဲ့အသေးနာဆက်တခြင်းလေးကို juice ပေါ်မှာအားလုံးနားဆင်ပြီးကြပါလားရှင် okay ဒီဒီနဲ့ juice နဲ့ပေါင်းပြီးတော့ music video လေးကိုလည်းနောက်တစ်ပတ်မှကြည့်ရှုရတော့မှာဖြစ်ပါတယ်ပြီးတော့ဒီ music video လေးမှာလည်းအားလုံးအချစ်ကြတဲ့တေဆောင်ကိုကိုတရားလည်းပါသေးရဲ့နော်အဲဒီတေဆောင်ကိုကဘာသူဖြစ်မလဲဆိုတာကိုတော့ပရိသတ်ကြီးအားလုံးပဲကြည့်ရှုခံစားလိုက်ကြရအောင်နော်နောက်တစ်ပတ် juice မှာနော်